Minglava, Good Chemistry Chania Planetary. Samadini, Britain Chemistry Chapter 4, Ionic Equations Yeri Liting and Kibibame, Lesson Sagi, Samay Chanego, like Shane and Sacred Bureau, Chemistry Lesson in Season of Yadingo, Naveta Mashi Availability of Mineno, Lesson Savajaya, Dini Lesson Systema, Despot Samyana Tausangaga, number 11 will Kibibame, any number 11 ma Ionic Equations Zebo, Megon Tombo Bavare. Deleting and Umapigema, share lesson 15 ma, Ionic equation Beloides row, Sematin Havida Pilu, any lesson o Yenata Lilushi, Samadini Yeme Liting and Bobio Nale Valley me. Liting and Masagi, Ionic compounds ha, Shima Biolushi, Ionic chip you grades or diame, Ionic chip you grade karma, any ions ha, positive charge, negative charge of your Samaru compound and equator or Yora. Tanepatabi, Samashia lesson Mapjovida, not the Kutia Maga. Besariha, Yima Nyazum Yoidale. All nitrates are alu, chloride, sulfate, Saresa, Amyazuha, Yima Yoine. Samaru beta me deleting and Mego equation ma, AQ no beta physical state alunha, Zibioidi pity, the aqueous solution. Dibioidi alungo, Samaru ion chip, Buquebio Yawame, Dao, complete ionic equation ye to call it. That's how Samaru beta equation Yinzo. Complete ionic equation sabi yitiao. Dino yere kama basic radical ne acid radical go mangan yida pulure. Dima so Na2SO4 ma Na ha basic radicalဖြစ်ပြီးတော့ SO4 ha acid radicalပါ. Basic radicalဆိုတာကတော့ဆရာမတို့ရှေ့မှာချက်ခဲ့တဲ့ metals တွေကိုပြောတာเนาะမှာ Na+ တို့ K+ တို့ Ca2+ တို့ဒါတွေကိုပြောတာ. Acid radical တွေနဲ့ပတ်သက်ပြီးတော့ဆရာမ lesson 12မှာအများကြီးသင်ထားပြီးပါပြီ. ဒါကြောင့်acid radical အကြောင်းသိချင်ရင် lesson 12ကိုသွားပြီးတော့တစ်ခါနားထောင်ကြည့်လိုက်ပါအရင်ဆုံးစပြီးဆရာမတို့ ionic equation ရေးကြည့်ရအောင်အဲ့တော့ Na2SO4 ကိုဆရာမတို့ရေးတဲ့အခါမှာ Na ဟာ 1+ ပါဒီမှာ Na+ ဒီမှာ Na2 လို့ပြောတဲ့အတွက် 2Na+ plus SO4 ကတော့ SO4 2- ဆရာမဒီမှာ AQ ပဲရေးပါမယ် plus BaNO3 twice မှာ Ba က 2+ plus NO3 ကလည်းminus ဒါပါလေ AQ ဒီမှာ NO3 ဟာ twice လောက်ထားတဲ့အတွက်ကြောင့်မလို့ 2NO3 minus ညာထိုးမယ် BaSO4 ဟာ solid state ဖြစ်တဲ့အတွက်သူ့ကိုဆရာမတို့ဘာမှ ion ဖြစ်ပြိုကွဲလို့မရဘူးဘာပဲရေးပါလဲ BaSO4 solid ပဲပြန်ရေးမယ် plus ဒီမှာ NaNO3 aqueous ဖြစ်တဲ့အတွက် 2Na plus သူ့ကိုလည်းဆရာမ AQ လို့ရေးပါမယ် plus ဒီမှာက NO3 ပါလေ minus ဒီမှာလေရှေ့မှာနှစ်ရှိတဲ့အတွက်ကြောင့်မလို့ 2NO3 minus သူလည်း aqueous state ဖြစ်ပါမယ်။ဆိုတော့အောက်မှာရေးထားပြီနော်။အဲ့တော့ဒါကို complete ionic equation လို့ခေါ်တယ်။ဒီ complete ionic equation ရေးပြီးပြီဆိုရင်ကျမတို့ spectator ions တွေကိုရှာရအောင်။အဲ့တော့ spectator ions ဆိုတာဘာလဲ။ဓာတ်မပြုတ်ခင်မှာရှိတဲ့ ion တွေဟာဓာတ်ပြုတ်ပြီးတဲ့အခါမှာလေအဲ့ဒီ ion အဖြစ်ကျန်ရှိနေတယ်။ဓာတ်ပြုတ်တဲ့ထဲမှာပါဝင်ပတ်သက်ခြင်းမရှိဘူး။ကြည့်အောင်ဒီဘက်မှာ 2Na plus ရှိတယ်လို့ဟိုဘက်မှာလည်း 2Na plus ရှိတယ်ဒီဘက်မှာ NO3 2NO3 minus ရှိတယ်လို့ဒီမှာလည်း 2NO3 minus ရှိတယ်ဒါဆိုရင် reactant နဲ့ product မှာတူညီစွာကျန်ရှိနေတဲ့ ions တွေကိုဆရာမဒီလိုလေးခဏဒီလိုလေးခြေထားပါမယ်ဒီမှာဆိုရင် NO3 ဒီမှာ Na plus ဒီမှာပါလေ NO3 minus ဆရာမအဲ့လိုလေးခြေလိုက်တယ်ခြေလိုက်ရင်ဆရာမတို့ကျန်ရှိနေတဲ့ ion ဟာ net ionic equation မှာ net ionic equation ရေးဖို့ဒီမှာ Ba2+ ကိုဆရာမအရင်ရေးပါမယ် Ba2+ AQ upon SO4 2- နော် SO4 2- AQ ညာထိုးမယ်ဒီမှာ BaSO4 က solid ဖြစ်တဲ့အတွက်ကြောင့်မလို့ BaSO4 solid ဟိုဘက်မှာ ion တစ်ခုကတူတဲ့အတွက်ဆရာမခြေလိုက်ပြီအခုရေးထားတယ် Ba2+ aqueous SO4 2- aqueous arrow BaSO4 solid ဟာ net ionic equation ဖြစ်ပါတယ်ဒီမှာဆရာမတို့ spectator ion ကိုရေးထားရအောင်အဲ့တော့ spectator ion ဆိုတာဆရာမအခုခြေလိုက်တဲ့ Na plus ရဲ့ NO3 minus ရဲ့ဟာပါတယ်လေ spectator ions တွေ SPECTATOR spectator ions အဲ့တော့ဘယ်ဟာဒီ spectator ions လဲဆိုတာဆရာမတို့ရေးရအောင်ဒီဘက်မှာပါလေ Na plus ဒီမှာလေ Na plus เนาะနောက်တစ်ခု NO3 minus
Na plus နဲ့ NO3 minus ဟာ spectator ions တွေဖြစ်တယ်ဆိုပြီးတော့ဒါလေ့ကျင့်ခန်းနံပါတ် A ပြီးသွားပါပြီနံပါတ် B ကိုဆရာမတို့ကြည့်ရအောင် CaCO3 solid HCl aqueous CaCl2 aqueous plus H2O liquid plus CO2 gas ဆိုပြီးသူပေးထားတယ်အဲ့တော့ဒီ equation မှာ solid state ဖြစ်တဲ့အတွက်ဆရာမတို့ဒါဟာရေမမပြောဘူးဒါကြောင့် ion ဖြစ်ပြိုကွဲလို့မရတဲ့အတွက်ဆရာမသူ့ကို CaCO3 solid လို့ပဲပြန်ရေးပါမယ် plus HCl aqueous အဲ့တော့ HCl aqueous မှာ H plus နဲ့ Cl minus ဖြစ်ပြိုကွဲမယ်ဒါကြောင့် H ဒီအပေါ်မှာ charge တစ်ခုပဲရှိတယ်အပေါင်းဒီမှာ2နဲ့မြောက်ထားတဲ့အတွက် 2H plus plus Cl ကလည်းဆရာမတို့ charge က1 minus เนาะဒါ Cl minus ရှင်းမှာ2နဲ့မြောက်ထားတဲ့အတွက် 2Cl minus အဲ့တော့သူကလည်း AQ သူကလည်း AQ ညာရေးမယ် CaCl2 ကလည်းပါလေ aqueous state ဖြစ်တဲ့အတွက်ဆရာမသူ ion ဖြစ်ပြကွဲမယ် Ca က 2 plus ဆရာမတို့ AQ လို့ရေးပါမယ် plus Cl2 Cl2 ဆိုတော့ Cl ရဲ့ charge က1 minus ဆိုတော့ minus ပဲရေးမယ်အောက်မှာ Cl2 လို့ပြောတဲ့အတွက် 2Cl minus ပါလေ AQ plus ဒီဘက်မှာ H2O ကလည်း liquid state CO2 က gas state ဖြစ်တဲ့အတွက်သူတို့ကိုဆရာမ ion ဖြစ်ပြကွဲပြီးရေးစရာမလိုဘူးဒီတိုင်းပဲပြန်ကူးလိုက်မယ် H2O liquid plus ပါလေCO2 gas เนาะဒီလိုရေးလိုက်မယ်အခုဆရာမရေးထားတာဒီ complete ionic equation ဖြစ်တယ်ဒီမှာမှဆရာမတို့က spectator ion ကိုမလုပ်အောင်ရှာရအောင်အဲ့တော့ spectator ion ဆိုတာဆရာမတို့ reactant နဲ့ product မှာတူညီစွာကြန့်ရှိနေတဲ့ ions တွေကိုပြောတာမို့လို့ CaCO3 ကတော့ solid ဖြစ်နေကြတာဒီတိုင်းထားလိုက်မယ်ဒီမှာ 2H plus ရှိတယ်ဟိုမှာ 2H plus မရှိဘူးဒီမှာဘာရှိတယ် 2Cl minus ဒီမှာ 2Cl minus ဆိုတော့ဆရာမဒီ 2Cl minus နဲ့ဒီ 2Cl minus ကိုဆရာမဒီလိုလေးခြေလိုက်ပြီးတော့ net 13 ionic equation ကိုရေးမယ် CaCO3 solid state မို့လို့ပြန်ကူးလိုက်မယ် plus ဒီမှာ 2H plus ကလည်းဆရာမတို့ net ထဲမှာပါမှာပါ arrow ဒီမှာ 2Cl minus ကဟိုဘက်နဲ့ဒီဘက်နဲ့2လို့ဆရာမထားခဲ့ပြီဒီမှာဘာကျန်လဲ Ca2 plus AQ ကျန်မယ် plus H2O liquid ပြန်ကျန်ပါမယ် plus CO2 ပါလေ gas ပြန်ကျန်မယ် okay ဒါဟာ CaCO3 solid plus 2H plus aqueous arrow Ca2 plus aqueous plus H2O liquid plus CO2 gas ဒါဟာ ionic net ionic equation เนาะအတတင် ionic equation ဖြစ်ပြီးတော့ spectator ion ကိုရေးအောင် spectator ion ကဒီမှာ Cl minus တစ်ခုပဲရှိတယ်เนาะအဲ့တော့ SPECTATOR spectator ions ကဘာလဲဆိုလို့ရှိရင် Cl minus သူက AQ ဒီလိုလေးရေးလိုက်ရပါပြီဆမရဟိုဘက်နဲ့ဒီဘက်နာဒီတစ်မျိုးလေးပဲ spectator ion ဖြစ်နေတာတွေ့ရတယ်เนาะအခုလောက်ဆိုလို့ရှိရင်တော့ ionic equation ဘယ်လိုရေးတယ်ဆိုတာကိုနားလည်ပြီလို့ဆမထင်တယ်တကယ်လို့လေ့ကျင့်ခန်းလုပ်ရင်းနဲ့နားမလည်ဘူးဆိုရင် comment မှာစာချန်ခဲ့ပါ See you next lessons bye bye